လို့ဖြစ်လာကြတာတော့ဒီညကိုရီးယားကဇလန်းနဲ့ဇတိမ့်မိုက်နေတော်လေးတည်ရဲ့အားကြောင့်လာကြည့်တာအော်အေးဟုတ်သားပဲကိုဖိုးလို့ရဲ့ဒီမှာ TV ချိန်မှပေးရတတ်တယ်ရောက်နေပြီ TV လာဖွင့်ပေးပါဦးဒါပြည့်အစုံနေမယ်ကိုဖိုးလို့ TV ကဘလို့ဖြစ်သွားတာတော့ဘယ်ထရီအားကျသွားတာဟာနေ့လေအရှင်ကလည်းဘယ်ထရီပြည့်အောင်အားမသွင်းထားဘူးလားတော့တရီကိုချိတ်ထားတာပဲဘယ်လိုလုပ်နေမလဲဘယ်ထရီကကောင်းမှမကောင်းလို့ဥပဒေတော့လုပ်ပြီဘယ်ကောင်းမှလည်းဝန်ထားမအလကားလည်းလာကြည့်သေးတယ်မြင်ကြီးကြီးအလကားမကားလို့ဘလို့ပဲကြည်ရကောင်းကဲရောက်တဲ့အခါမကြည့်ရလို့တင်းနေရနော်ဟုတ်တယ်ကိုမေရဘာချင်လို့တပြည့်ကြည့်ကြစို့လာဟဲ့မယ်ဒီဘာတော့တဲ့ပဲကျော်လည်းသွားလိုက်ကြည့်မှာဗောတော့ပြောနေမဲလေဒီမှာကိုရီးယားကလာကြည့်တာလေတော့မနေဗလီအားကြလို့ပြလို့မရတော့ဟာဘလို့လောက်ကြမလို့ဘလို့မှလုံနေကိုယ့်အိမ်ကပြန်ရေးလိုက်တော့လာဘာဖြစ်ဒီအဘယ်ထူတဲ့အကုန်နေလို့လေဟုတ်လားဟုတ်တယ်ဘာလို့ဘယ်အကုန်တော့လို့ဟုတ်တယ်ကွာစိတ်များညစ်ပါဘူးလို့ဇာတိနိုင်ရောက်ခံပြီးမှာပါကဲကိုသိညစ်နေနေတော့မနေ့ကျရင်မျိုးတက်ပြီးတော့ဘက်ထရီသွားဝယ်တော့ဘယ်ဟာတော့မလိုက်တော့ဘာလဲတော့ကျိုးတို့ရင်ဘယ်ထရီလဲအားကုန်နေလို့အဲ့ဒါသူနဲ့လိုက်ပြီးတော့ရုပ်မှာဘယ်ထရီလိုက်ဝင်မှာဟုတ်ဗျကိုရောက်ညရဲ့ဒီလိုပြန်လာလို့ကွာပြင်မလိုက်တော့ကွာပြင်မတော့ပြောမနေနဲ့နေရပူတာတမျိုးဘယ်လိုကလေးတာတမျိုးမသိရဲ့ချင်းဒီအိုးကကျမတို့အိုးလားမဟုတ်ဘူးအလို့ကဒီဘက်ကဟွာသူဘယ်လောက်ပေးခဲ့ရလဲ3သိန်းခွဲပေးခဲ့ရအမလေးဈေးကြီးလိုက်တာရှင်ဘယ်သူစီရတယ်3သိန်းခွဲတော့ဒီဟိုဒီလောက်ပေးရပြောနေဘာပြီးဝယ်လာလဲဘယ်လောက်လဲမင်းကြီးကိုမြည်ဝယ်လာတဲ့ဘက်ထရီက8သိန်းနီးပါးပေးရတယ်အဖိုးရဲ့8သိန်းနီးပါဟုတ်ကဲ့ပတ်ချဟုတ်အခါကြီးကလောအမလေးနေဝယ်လာတဲ့ဘက်ထရီကဘာအိုးမို့လို့8သိန်းနီးပါးပေးရတာလေဇင်းပီဇက်လစ်သီယမ်ဘက်ထရီလေးအဖိုးရဲ့ဇင်းပီဇက်လစ်သီယမ်ဘက်ထရီဟုတ်တယ်အဲ့ဘက်ထရီကအက်ဆစ်ထည့်ကြလည်းမလို့ဘူးပြီးတော့ပေါ့လေးအဲ့ဒီနေရာကိုတည်သွားလို့ရတယ်မိသေးဟာနေဟိုကအက်ဆစ်မထည့်ဘူးပဲထားအက်ဆစ်မထည့်လို့ပေါ့တယ်ပဲထားပေါ့တော့ဘယ်နေရာတည်သွားရတယ်ပဲထားအဲ့ဒီပေါ့တာလေးတစ်ခုတည်းနဲ့တော့လေနှလုံးတစ်လုံးစာလဲမနေနိုင်ပါဘူးဟာအဲ့လည်းမပြောနဲ့လေကိုဖိုးလို့ရဒီဘက်ထရီတစ်လုံးနဲ့တက်တန်း9နှစ်တောင်အာမခံပေးထားတာတာမဘက်ထရီဆိုရင်အဲ့လောက်ခံမလားအိုးအေးငါတို့အိမ်ကဘက်ထရီအိုးလဲအနည်းဆုံးတစ်နှစ်ခွဲခံပါတယ်အေးတက်တော့လဲအသက်ဝယ်သုံးတာပေါ့အသက်ဝယ်တော့လဲအသက်သုံးရတာပေါ့နော်ကိုဖိုးလို့ရဟုတ်ပါဗျာသူတို့ပြောတာလေဟုတ်တာပဲအရှာဟုတ်ခဏလေးတက်နေဆိုင်ကအာမခံပေးလိုက်တယ်9နှစ်တော့စောင့်ကြည့်ပါဦးအဖိုးရဲ့အဲ့9နှစ်ပြည့်တော့မှအဖိုးတက်ချင်တယ်ဆိုရင်လည်းတက်သူတို့ပြောသလို9နှစ်တက်တာစောင့်ကြည့်ဖို့ဆုံးဖြတ်လိုက်တဲ့ဆိုရင်တော့ငါတဲ့နောက်က9နှစ်ပို့ရှိမှာပေါ့နော်ဒါပေမဲ့အရှာတောင်းနေရောက်မှာဗျာဒါကိုပိုင်ကြည့်ကြလို့ကိုဖိုးလို့ဘယ်ဒီအိုးညက်ကလေးပြုတ်လာတေချာကြည့်စမ်းပါဦးအေးဟာဘယ်မှာငါဖျောင်းနေပြီဟာဘယ်ဒီအိုးနောက်ဖျောင်းနိုင်ကြိုက်ပောက်ခွေးတက်တယ်လေရှင်းထားတော့မသိဘူးလားဓာမင်းနဲ့ကြည့်ညက်ကလေးတွေမလွတ်ဘူးဟာ
အဲဆိုဘာဖြစ်တာတုံးတော့ မှန်ဟာအဲ့စင်မှမရှိတော့တာဟေး ဘယ်လိုဖြစ်လာကြတာလဲ ဟိုဘက်အိမ်ကဘက်ထရီအားကြပါလို့ဗျာကြီး ဟေး ဟုတ်တယ်အဖိုးကြည့်နေနေအရှင်ပြက်တယ် ဟိုဘက်အိမ်ကဘက်ထရီအမားတို့နဲ့တရတဲ့တူတူဝင်တာမဟုတ်လား တရက်သေးတူပဲပဲမဲ့အမျိုးသားမတူဘူးလေဒါက9နှစ်အာမခံပေးရဲ့ဇင်းပီဇက်လီသီယမ်ဘက်ထရီတွေ ဟုတ်တော့ပစိုးတစ်ထည်လုံးအပေါက်တည်းကြီးပဲတော့ကိုဘောလို့ဘလို့လုံးလိုက်တာလဲအော်ညဘက်ထရီ OS ဖြည့်တာအစ်စ်လောင်ကုန်တာပဲဖြစ်မင်းသွားပါပြီပစိုးတစ်ထည်လုံးတော့ပြည့်ရပါပြီ ဒီလိုနဲ့ကိုဖို့လုပ်တရားနောက်ထပ်ဗီဒီယိုတစ်လုံးထပ်ပြီးဝယ်ရပြန်တော့တာပေါ့ခက်တာဟိုဘိုးကြီးမသိစေချင်ဘူးဆိုကမှ ဖို့လို့တာပါကြီးတော့ ငရုတ်သီးကြောင့်မြို့ရောက်တော့ဝဲလာ ဟောဘာလို့ ငရုတ်သီးကြောင့်ပဲဗျာလှော်ပြီးတော့မှုန့်ထုံးစားမှာပေါ့ မင်းကြီးရတာလေးလေသူဖြစ် မလေးပါဘူးဘာလို့လေးရ ဟောငါလေးများလေးနေသလား လေးဘူးဆို ဘယ်ထရီအိုးကြီးတော့မဟုတ်တော့ပါဘူးနော် ဘာလို့ဗီဒီယိုထားရမှာလဲ ဟောဘယ်ထရီအိုးကြီးများခန်းလာသလားတို့ ငရုတ်သီးကြောင့်ဆို ဟောအေးမြို့ကြီးကြောက်ဆိုတဲ့မြို့ကြီးကြောက်ပဲပေါ့ကွာဟိုလေမိစားရှိလို့ငါကကိုရီးယားဇာတ်လမ်းတွေကြစ်ပြီးသေးလားနော် မကြည့်ဘူး ဟောဟိုဘယ်ထရီအိုးများအကုန်သားလားလို့ ဘာလို့ဗီဒီယိုကောင်းရမှာလဲမအားလို့မကြည့်ဖြစ်တာဗျာတကယ်တော့ထားရတာလေးနေကြတယ်ဘာလာမေးနေမှမသိဘူး ဟောမြို့ကြီးကြောက်ကလေးလို့လား ဟာကြို့လိမ့်လေးမယ်ပေါ့ရင်ပေါ့မယ်ခဏဘူးဘယ်ပြလာပါလဲ တကငါဝိုက်ကူထားပြအောင်လား ကိုဘောလို့ရေလာပါအောင်ဒီမှာဘယ်ထရီအဝတ်ထွက်နေတယ် ဟာအေးဟာနေရဘူးလောကြီးတော့အားဝင်များပြီအဲ့စိတ်တွေစူးကုန်တာဟာ ဒါဆိုရင်လည်းအဖုံးဖွင့်ထားတယ်လို့ပြောကြတယ်မမွေပောက်ကွဲတတ်တယ်တဲ့ အေးဖွင့်ထားလိုက်မယ်ဟာအဲ့စိတ်တွေကတအားကိုစူးနေတာဟာ အဲ့ဆိုလည်းကလစ်တွေဖြုတ်ထားလိုက်လေ အေးဖြုတ်လိုက်မယ် ဟဲ့မြည်ဘုလို့ရဘာတွေချပေါက်နေတယ်မသိဘူး ဘာဘူးဘာဖြစ်လဲ ဟာဘာကြည့် ကိုဘောလို့ရကိုဘောလို့ရကိုဘောလို့ရ ဟဲ့ကောင်ကြီးဘာဖြစ်တာတော့ ဟာဘယ်လိုကြီးထားပေါက်လို့ဗျာအဲ့စိတ်တွေလောင်းအောင်လို့ ဟာဒုက္ခပါပဲကွာကဲရေမြန်းလုံးအဲ့စိတ်တွေစူတာနဲ့ကျွန်တော်လည်းဗီဒီယိုအဖုံးတွေဖွင့်နေတာဗျာအဲ့ချိန်မှာတင်ဟိုဘက်ထရီကလစ်ကနေမီးပွင့်ပြီးတော့အိုးရထပေါက်တော့တာပဲဗျာတော်လူကိုလုံးနဲ့ ပြင်းမြန်လုံးတော့အက်စစ်တွေပါဝင်သွားတာ ဝင်တော့ဗောဗျာဝင်မဲနေမလား အဲ့ဒါကြောင့်ကျမပြောတာဗောကိုဖိုးလို့ရဲ့ဒီရိုးရိုးဘက်ထရီအိုးတွေကအသုံးမတန်ရင်အန်ဒီရများပါတယ်လို့ကျမဝယ်ထားတယ်ဇင်းပီဇက်လီသီယမ်ဘက်ထရီကြောက်လေအက်စစ်မပါဘူးပြီးတော့အက်စစ်ရောက်မှာကိုလည်းမပူရဘူးအက်စစ်ဆူမှာကိုလည်းကြောက်စရာမလိုဘူးပောက်ကွဲဖို့ဆိုတာကိုလည်းမပူရတော့ဘူးဗော ဘက်ထရီအားသွင်းလွန်သွားရင်ပောက်ကွဲတာတွေပါမဖြစ်နိုင်ဘူးလား ဒီဇင်းပီဇက်လီသီယမ်ဘက်ထရီမှာကအားပြည့်သွားရင်အလိုလျောက်ဖြတ်တောက်ပေးတဲ့စနစ်ပါတယ်လေအဖိုးရဲ့ပြီးတော့ဘာပူကြလိုသေးလို့လဲ ကောင်းလိုက်တာကွာ အဲ့ဇင်းဘီဇက်လီသီယမ်ဘက်ထရီဆိုတာနေဟိုတခါပြောလို့တက်တန်း9နှစ်အာမခံပေးတယ်ဆိုတာတကယ်ပဲလား ။အော်အခုပဲကြည့်လေ။အိမ်ကဇင်းပီဇက်လီသီယမ်ဘက်ထရီကအရာတော့မယွင်းသေးဘူး။ကိုဖိုးလို့တော့အိမ်မှာဘက်ထရီဘယ်နှိုးတောင်ကုန်နေပြီလေ အေးတို့ချင်မကြိုက်တော့ဘူးနော်မိမဒီတခါတော့ဟာအက်စစ်လည်းမပါအန်ဒီလည်းမရှိ
တရားလည်းပေါ်ပါတက်တန်းလဲကြာငါတို့တောသူတောင်သားတွေတွက်ချကြိုက်တဲ့ဇင်းပီဆက်လစ်သီယမ်ဘက်ထရီပဲဝယ်သုံးတော့မယ်နော်မိမ ကောင်းလိုက်တာကွာဟိုဒါတဲ့ပါ ဇင်းပီဆက်လစ်သီယမ်ဘက်ထရီ